မင်းအွန်လိုင်းတို့မိသားစုဝင်နဲ့တည်ဆုံတဲ့တင်းကအွန်လိုင်းပေါ်မှာဟိုလေးတချောကိုပြန့်နှံ့လာနေပါပြီ။အာရသိန်သုံးနှစ်တာအတွင်းမှာပြည်သူလူထုနဲ့ပြည်သူလက်နက်ကင်တွေပြည်သူရဲဘော်တွေရာထောင်ကြီးတည်ဆုံခဲ့ပေမဲ့မင်းအွန်လိုင်းတို့မိသားစုဝင်ကတော့ထိခိုက်တည်ဆုံမှုတစ်ခုမှမရှိခဲ့ကြပါဘူး။ဒါပေမဲ့ကံကောင်းထောက်မစွာပဲအခုတော့မဲအောင်လိုင်းတို့မိသားစုဝင်နဲ့တေကုံကြပါပြီ။ကနဦးတရင်ဖို့ပြချက်များအရမဲအောင်လိုင်းရဲ့မြင်းလေးနှစ်ယောက်ဟာအကြောင်းကအပြန်မှာပြတ်တက်ခံရကြောင်းသိရှိရပါရဲ့။နေပြည်တော်ရှိထက်တန်းတကယ်ပုဂ္ဂလိကအစမြင့်ကျောင်းမှာပဲသိအောင်နေတဲ့မူလတန်းအရွယ်တယောက်နဲ့အလေတန်းရွယ်မဲအောင်လိုင်းရဲ့မြင်းမလေးနှစ်ယောက်ဟာเจ้าก็อเปญมาเว้ยลงจုံเยတွင်အများကြီးထားထားပါမဲ့ပြတ်သက်ခံခဲ့ရကြောင်းကနဦးတည်တွေရကျွန်တော်တို့ကြားသိရပါတယ်အချိန်မီစွာပဲဆေးကိုပူပေခဲ့ပါမဲ့အချိန်မမီတော့ပဲတည်ဆုံသွားကြောင်းလဲဒါအတိပြုလိုက်တယ်ပေါ့လေတကယ်ကိုဝမ်းသာစရာကောင်းတဲ့တည်မှာခင်ဗျာမြောင်းလိုက်အတွက်တော့အသက်သူစည်းပေါ့ပြည်သူတွေအတွက်တော့အသက်ရှည်စည်းပေါ့ဝေဒီတည်ကအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ